မှာကိုစီရဲ့ချစ်စိတ်ရှိခဲ့မှလဲလူသားလုံးဝသတိမထားမိဘယ်သူယုံနိုင်မလဲခုလိုချစ်ခဲ့ကြမယ်ခုတော့လည်းမဆန်းသလိုပါပဲအမြဲတမ်းပဲတွေ့နေခြင်းနဲ့ချစ်ရဲ့ချစ်စကား